အားလုံးပဲမင်္ဂလာပါလေကွာမန်ဗလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အရက်ကနာမည်ကတော့ Black Bottle ပဲဖြစ်ပါတယ်ဒီ Black Bottle ကတော့ Blended Scotch Whisky အမျိုးအစားပဲဖြစ်ပါတယ်ဒီ Black Bottle ကစပြီးထုတ်တာကတော့1896ဆိုပြီးတော့90အဲ့မှာသူ Plain မှာရေးထားတယ်ဒါကတော့စပြီးတော့သူတို့စထုတ်ခဲ့တဲ့နှစ်ပေါ့နော်Black Bottle ပလင်းอ่ะကျွန်တော်อ่ะဆိုင်มาတွေ့တော့ကျွန်တော်ဒီပလင်းကိုစိတ်ဝင်စားပါဘာဖြစ်လို့ဆိုတော့ဒီအထဲထဲမှာရှိအရက်ကိုကျွန်တော်တို့မမြင်ရအောင်ပလင်းอ่ะအဲ့လောက်ထိမဲတာဒီထမီးနဲ့ထောင်ပြီးထိုးကြည့်ရင်တော့အထဲထဲမမြင်ရအောင်ပလင်းကလုံးဝအမဲအောင်အသားနဲ့လှုပ်ထားတဲ့ပလင်းပဲဖြစ်ပါတယ်အဲ့အကြောင်းလည်းသူတို့ရဲ့ပေးထားတဲ့နာမည်နဲ့လိုက်အောင်သူကပလင်းကိုထုတ်ထားတာဖြစ်နေမယ်အာဒီ Black Bottle ကစကော့တလန်နိုင်ငံရဲ့မြို့လေးတစ်မြို့ဖြစ်တဲ့toffee ဆိုတဲ့ရွာကနေပြီးတော့ toffin ဆိုတဲ့ရွာကနေပြီးတော့အဲစပြီးတော့ထုတ်ခဲ့တဲ့အရက်ကလေးပဲဖြစ်တယ်ဒီ black bottle အရက်ကိုစထုတ်တဲ့အဲညီကို3ယောက်ရှိတယ်သူတို့က graham brother ဆိုပြီးတော့သူတို့ကညီကို3ယောက်ရှိတယ်အဲ့ညီကို3ယောက်ကနေပြီးတော့စပြီးထုတ်ခဲ့တာဖြစ်ပါတယ်အဲ့ညီကို3ယောက်ကသူတို့ရဲ့အဓိကအရင်တုန်းကလုပ်ခဲ့တဲ့ main business ကသူကလက်ဖက်ကုန်တယ်ပေါ့နော်အဲသူကဟို green tea ပေါ့နော်အဲ့လက်ဖက်တွေကိုကုန်တယ်လုပ်တဲ့အဲဒီလုပ်ငန်းကိုသူတို့ကလုပ်ကြတယ်အဲအဲ့လုပ်ငန်းလုပ်ရင်းနဲ့မှပဲဒီသူတို့ကဒီအရက်ချက်တဲ့လုပ်ငန်းဘက်ကိုကူးပြောင်းလာတယ်ဆိုပြီးတော့သူတို့ရဲ့အဲ official website ထဲမှာအဲ့လိုရေးထားတာကိုတွေ့ရပါတယ်ဒီအရက်ကို Black Bottle ကိုထုတ်ခဲ့တဲ့စပြီးထုတ်တဲ့ညီကို3ယောက်ရဲ့နာမည်ကတော့ Charles Graham ရဲ့အဲ David Graham ရဲ့ Gordon Graham ဆိုပြီးတော့ညီကို3ယောက်ပဲဖြစ်ပါတယ်သူတို့ညီကို3ယောက်ကပထမသူတို့ရဲ့ main business ကတော့လက်ဖက်ကုန်တယ်ဆိုပြီးသူတို့ကပြောထားတယ်ဒီလက်ဖက်ကုန်တယ်လုပ်ငန်းကနေပြီးတော့ဒီအရက်ချက်တဲ့ဘက်ကသူပြောင်းလာတယ်ပေါ့နော်အဲပြောင်းလာတဲ့အချိန်မှာသူတို့ကလည်းအဲသူတို့စထုတ်တဲ့အချိန်တုန်းကတော့ဒါကတော့ original ပေါ့နော်ဒါ original ဒီမှာ6မျိုးလောက်ထွက်တယ်အဲဒီမှာ6မျိုးထွက်တယ်ဒီ original ကိုသူတို့စထုတ်တယ်သူတို့စထုတ်တဲ့အချိန်တုန်းကသူတို့ကဒီအရက်ချက်တဲ့ပုံစံကိုသူတို့ကသူများနဲ့မတူဘဲနဲ့အဲဒီသူဒီချက်မဲ့အရက်ကိုဒီမူရောစပါးပေါ့နော်အဲ့မူရောစပါးတွေကိုသူကအဲဒီကျွန်တော်တို့တစ်အဆွေးတွေထည့်ထားတဲ့ဒီကန်ပေါ့နော်အဲ့ကန်ထဲမှာပဲသူတို့ကပေါင်းခံပြီးတော့မှစပြီးထုတ်တယ်ပေါ့နော်ပြီးတော့ဒီ Black Bottle ကိုစပြီးသူတို့ထုတ်ခဲ့တဲ့အချိန်တုန်းကသူတို့စထုတ်တဲ့ပုံစံကတော့သူကမူရောစပါးကိုဒီတစ်အဆွေးတွေနဲ့ပေါင်းခံပြီးတော့မှသူတို့ထုတ်တယ်ဆိုပြီးသူတို့ရေးထားတယ်ပြီးတော့မှသူတို့ကအဲ့ထွက်လာတဲ့ဒီဘလိုခေါမလဲဟိုဒီဝစ်ကီတွေပေါ့မော့တေပေါ့နော်အဲ့မော့တေကိုမှသူကဗာပြန်လုပ်လဲဆိုတော့အာကျွန်တော်ဝတ်တချစီကိုသူကမီးပြင်းပြင်းနဲ့မြှိုက်လိုက်တယ်အထဲတဲ့ဝတ်တချအစီတဲ့ပေါ့နော်စီရဲ့အတွင်းတဲ့ကိုမီးပြင်းပြင်းနဲ့မြှိုက်လိုက်တယ်မြှိုက်တာမှသူကဘယ် level လောက်ထိမြှိုက်လဲဆိုတော့မီးသွေးဖြစ်ခါနီး level လောက်ထိသူကမြှိုက်လိုက်တယ်မြှိုက်ပြီးတော့မှအဲ့ခုနပေါင်းခံထားတဲ့ဒီ Black Bottle ဒီဝစ်ကီတွေကိုသူကအာအဲ့စီတဲ့ကိုသူကလောင်းထည့်ပြီးတော့သူကအနည်းဆုံး9နှစ်ကနေ10နှစ်15နှစ်အဲ့လိုအဆင့်အဆင့်ပေါ့နော်အနည်းဆုံးသူက9နှစ်လောက်ကိုတော့အနည်းဆုံးစိန်နေစိန်ပြီးတော့မှအဲသူကပြန်ပြီးတော့ဒီပလင်းနဲ့ကို fade out ပြန်လုပ်တာပေါ့နော်အဲ့အတွက်ကြောင့်သူကဘာပြောထားလဲဆိုတော့သူတို့ရဲ့အဲ့လိုမျိုးဝတ်တချစီဦးမှာသူတို့ရေးထားတာကဒီဘယ်လိုခေါ်လဲမိချောင်းရဲ့ကြောကုန်းလိုမျိုးပေါ့နော်အဲ့လိုအကွက်အကွက်ကလေးတွေဖြစ်တဲ့အထိမိမြိုက်ထားတဲ့စီတဲကိုထည့်ထားတဲ့အတွက်ကြောင့်အဲ့မှာသူတို့ရဲ့ပေးကျင်တဲ့ max ရ smoky ကသူများရဲ့ smoky အနံ့နဲ့မတူဘူးသူရဲ့ smoky အနံ့ကတက်တက်ပေါ့နော်တခြားတွေရဲ့ smoky အနံ့နဲ့မတူတဲ့ smoky အနံ့ကိုသူတို့ပေးတယ်နောက်ပြီးတော့သူက vanilla အနံ့လည်းပါတယ်နောက်ပြီးအုံးရည်ရဲ့ဆန်ဆန်မျိုးအနံ့မျိုးလည်းပါတယ်ဆိုပြီးတော့သူတို့ရဲ့ official website ထဲမှာလည်းရေးထားတယ်ကျွန်တော်တို့လည်းဟိုတနေ့ကတောက်ကြတကယ်ချင်းနေဒါပေမဲ့သူရဲ့ smoky အနံ့ကတော့ကျွန်တော်တို့အရင်ရနေတဲ့ smoky အနံ့ရဲ့ပုံစံနဲ့မတူဘူးလုံးဝဟိုပုံစံလေးတမျိုးဖြစ်နေတယ်ပြီးတော့သူ့ထဲမှာသူ website ထဲမှာရေးထားတာကဒီဝက်ပေါင်ချောက်ပေါ့နော်ဝက်ပေါင်ချောက်ကအဲဝက်ပေါင်ချောက်ကိုစားလိုက်ရင်ပါဇက်ထဲမှာရလာတဲ့အဲ့လိုအနံ့မျိုးလည်းရတယ်အဲနောက်သူကတွားတာကဒီတကယ်ဟို smoky ကိုလုံးဝထပ်ပြင်းပြင်း strong ဘက်ကိုသူကတွားထားတယ်ဆိုပြီးသူကအဲ့လိုမျိုးရေးထားတယ်ဟုတ်တယ်သူကသူရဲ့ smoky ရဲ့ပုံစံက bourbon smoky ရဲ့ပုံစံမျိုးနဲ့မတူဘူးသူရဲ့ smoky ပုံစံကတက်တက်ကိုသွားတာတော့ vanilla အနံ့လေးရလဲပါတယ်သူတခါကျရင်တချို့ whisky တွေမှာရုပ် blended တွေမှာပါဖြစ်တယ်ဒီတိုင်းချူလိုက်လို့ရှင့်
အဲဗနီလာအနံ့အသိမရအောင်ဒါမှမဟုတ်မျိုးချပြီးတော့မှဒီလေချောင်းလောက်မှပြန်တက်လာတဲ့အနံ့လေးရမှာဗနီလာအနံ့ဒီကောင်ကကြတော့အခုစပြီးရှူလိုက်တဲ့ဟိုကသူဗနီလာအနံ့လေးရသင်းနေဟောဟိုကျွန်တော်တို့လည်းဟိုတနေ့ကတောက်ကြည့်တယ်မိုက်တယ်အဲပြီးတော့သူ့ရဲ့ထူးခြားချက်တစ်ခုကကျွန်တော်အထက်ထဲမှာပလင်းကဘလောက်ကြံလဲဆိုတာကိုကြည့်လို့မရအောင်အဲ့လိုဖြစ်နေပြီးတော့ဒီသူ့ရဲ့အနံ့အနံ့နဲ့မှလည်းသူတို့ရေးထားတဲ့အတိုင်းပဲတော်ဖီအနံ့မှပါတယ်ဆိုပြီးတော့သူတို့ကထပ်ရေးထားတယ်ပြီးတော့နောက်တစ်ခုကသူတို့ကဒီသူ့ရဲ့ဒီထုတ်တဲ့ဒီသူတို့ရဲ့ official website ပေါ့နော် sorry ထုတ်တာမဟုတ် official website ထဲမှာရေးထားတာကတော့ဗာရေးထားလဲဆိုရင်သူ့ရဲ့အရာတာကိုသူကရေးတဲ့နေရာမှာသူကစားဒီပင်လယ်ရဲ့စားတဲ့ငံနဲ့အငံတက်ပုံစံမျိုးကိုထည့်ထားတယ်ဆိုသူရေးထားတယ်နောက်ပြီးတော့ပြားရည်ခက်ပြင်းပြင်းအဲပြားရည်ခပြင်းပြင်းလာနည်းနည်းတက်တဲ့ဘက်ပေါ့နော်အချိုးပြီးတော့အချိုးလုံးတက်တဲ့ဘက်ကိုသူကနည်းပေါက်တယ်ဆိုပြီးသူကအဲ့လိုရေးထားတယ်အဲ့တော့ကျွန်တော်တို့ဟိုတနေ့တုန်းကတော့တောက်ကြတယ်ဒါပေမဲ့တောက်တာများတော့လေမမမိတော့အခုပြန်ပြီးတော့ဒီနေ့နည်းနည်းပြန်မြည်ကြည့်မယ်ပေါ့နော်သူ့ရဲ့အရက်ကအရောင်ကလည်းအဲနည်းနည်းဟိုဘယ်လိုခေါ်မလဲဟိုတချို့အရက်တွေဆိုလို့ရှိရင်အဝါဘတ်တို့ပရင်ဘတ်တို့သူကနည်းနည်းလေးအေးညိုတဲ့ဘက်ကိုသွားတယ်ပေါ့နော်သူ့ရဲ့အရက်ကအရောင်ကဒီခွက်ထဲမှာထည့်လိုက်တဲ့အချိန်ထိကိုအနံ့လေးကလော်တော်မိုက်တယ်တော်ဖီအနံ့လေးလည်းပါတယ်အနံ့ဟိုတော်ဖီအနံ့ဆန်ဆန်မျိုးလေးလည်းရတယ်နောက်ပြီးတော့အသီးနှံတစ်ခုဟွာလေးကျွန်တော်တို့ဟိုဒီမှာဆိုရှင်ကျွန်တော်တီးမွေငပြောသည်အဲ့လိုမျိုးအဲ့တီးမွေငပြောသည်ခွာလိုက်တဲ့အဲ့လိုအနံ့မျိုးဆန်ဆန်လေးလည်းရတယ်ဒါပေမဲ့သူ့ website ထဲမှာတော့အဲ့နဲ့မပါဘူးသူရေးထားတဲ့ဟာလေပြီးတော့သူ့ရဲ့ website ထဲမှာရေးထားတာကသူကအဲ့လိုမျိုးဟိုတစ်သားမီကိုအနံ့မျိုးရယ်နောက်ပြီးတော့သူကဘယ်လိုခေါ်ဝက်ပောင်ချောက်အနံ့မျိုးပေါ့နော်ဒါပေမဲ့ဝက်ပောင်ချောက်အနံ့ပုံစံဆန်ဆန်တော့မရအောင်ဒီပလင်းထဲမှာတော့လေမသိအသားကင်အဲ့အဲ့လိုမျိုးရတဲ့အနံ့မျိုးပေါ့ရတယ်ပါဇက်ထဲကိုရောက်သွားတဲ့ချိန်အဲ့ဟို smoky နဲ့လည်းလုံးဝပြင်းနေတယ်ပြီးတော့မှအခုပါဇက်ထဲမှာအငွေ့ရကြံခဲ့တာတကယ်လုံးဝမီးခိုးနဲ့လုံးဝ strong မီးခိုးနဲ့ strong မှာဘယ်လောက် strong ဖြစ်လဲဆိုကျွန်တော်တခါကျရင်ဟို saber lake တွေပါတောက်လို့ရှိရင်ကြံခဲ့တယ်ဟို green မှာကြံခဲ့တယ်အဲ့လိုအနံ့ပုံစံအဲ့မျိုးပေါ့နော်အဲ့လိုအနံ့မျိုးပေါ့ညာ on the rock ရေခဲနဲ့ဆိုတကယ်အမိုက်ဆုံးပဲဒါပေမဲ့သူ့ရဲ့အနံ့ကလေ smoky ဆိုပေမဲ့ဘာပုံရဲ့ smoky နဲ့လုံးဝမတူဘူးသူ့ရဲ့ blend သူဒီသူ့ရဲ့သွားတဲ့ပုံစံလေတော်တော်မိုက်တယ်ပြီးတော့သူတို့ကဒါကစထုတ်တဲ့အချိန်တုန်းကတော့အဲသူတို့ဒီတခြား whisky blended တွေအဲထုတ်တဲ့ပုံစံမျိုးပဲထုတ်ခဲ့တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းနှစ်တွေကြာတဲ့အချိန်မှာသူတို့တဖြည်းဖြည်းနဲ့ modify လုပ်ရင်းနဲ့သူကအရက်ကိုသူတို့ဒီ black bottle brand မှာပဲသူကနောက်ထပ်အမျိုးပေါင်းပေါ့เนาะဒီ original အပါဝင်6မျိုးလောက်သူတို့ဖြတ်သွားတယ်ပေါ့เนาะပြီးတော့သူ့ရဲ့အရာတာလီလီပဲမရှိရနောက်ပြီးတော့ဟိုဘယ်လိုခေါ်မလဲတချို့ဟိုတွေကဟိုဗဇက်ထဲရောက်သွားလို့ရှင်လေဒီ alcohol อ่ะရမ်းများပြီးတော့လေအဲ့လိုစူးနဲ့အဲ့လိုဖြတ်သွားတဲ့ဟာမျိုးရှိတယ်ဒါပေမဲ့သူအဲ့လောက်မဖြစ်ဘူး smooth ဖြစ်တယ်ပြီးတော့သူ့ရဲ့ volume ကလည်း40ပေါ့เนาะအာနောက်ပြီးတော့သူ့မှာထွက်တဲ့6မျိုးသူ့ရဲ့သူထွက်တဲ့6မျိုးကိုကျွန်တော်ဒီမှာသူ့ website ထဲမှာရေးထားတဲ့ဟာဒီမှာထွက်တာ6မျိုးမှာသူက original ထွက်တယ်ဒါ original original ပြီးလို့ရှိရင်10နှစ်သားရှိရယ် 10 year ရှိမယ်10နှစ်သားရယ်အဲ10နှစ်သားရှိမယ်နောက်ပြီးတော့10 year ရှိတယ်ပြီးလို့ရှိရင်ဒါ smoke andsmoke and dagger ဆိုတာရှိတယ်နောက်ပြီးတော့ iceland smoke ရှိတယ်နောက်ပြီးတော့ devil cat ရှိတယ် eden oak ဆိုတာရှိတယ်ဗောနော်အားလုံးပေါင်း6မျိုးထွက်တယ်ဗောနော်6မျိုးထွက်တယ်ဆိုတော့ကျွန်တော်တို့အဲဒီလောလောဆယ်တော့ကျွန်တော်ဆိုင်မှာတွေ့တာတော့ဒီကောင်ပဲတွေ့တယ်ဒါဆိုင်တော်တော်များများမှလည်းမတွေ့သေးဘူးအာအခုမှတော်တော်ရှာရှာပါတွေ့တာဗောနော်ဒါပေမဲ့တော်တော်မိုက်တယ် original မှာလည်းတော်တော်မိုက်နေတခြားအဲတခြားသူ့ရဲ့ခွဲထွက်လာတဲ့ကောင်းနေတယ်ကျွန်တော်တို့နောက်ဝယ်လို့ရတယ်ဆိုတော့စမ်းကြည့်ရမယ်ပေါ့နော်အဲ့တော့ဒီနေ့အတွက်တော့ဒီကျွန်တော်တို့ black bottle ကတော့
ဟို review လေးကတော့ဒီလောက်ပါပဲတောက်လို့လည်းအရန်ကောင်းတယ်ပလင်းပုံစံလည်းအရန်မိုက်တယ်သူရဲ့ volume ကလည်း40ပဲဆိုတော့လေဒါပေမဲ့ခုနပြောသလိုပေါ့နော်အဲကျွန်တော်အရင်တော့ကဒီပလင်းကိုတွေ့လိုက်တော့ကျွန်တော်အဲ့လောက်ထိကောင်းပါမလားပေါ့နော်တခါမှလည်းမတွေ့ဘူးတိတ်လဲဟိုဘယ်လိုခေါ်တာအခုနောက်ပိုင်းမှာထွက်တဲ့ကောင်လို့ထင်တာတော်တော်မိုက်တယ်အဲ့တော့သူပေးတဲ့ဈေးနဲ့တန်ပါတယ်ဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့9,000ကျော်ကျော်လောက်တော့ရှိတယ်အဲပေးတဲ့ဈေးနဲ့တန်တယ်ဒါပေမဲ့အခုဈေးကြောင့် exchange rate တွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်နောက်ပိုင်းဟိုအရင်တော့ဆိုရင်ဒီလောက်လည်းပေးရချင်မှပေးရမယ်အဲ့တော့ဒီနေ့အတွက်ဒီ review လေးရတော့ပါတယ်အနက်လေးကတော်တော်မွှေးလို့ကောင်းတယ်အနက်လေးအဲ့တော့ဒီနေ့အတွက်ကျွန်တော်ရဲ့ဒီ blood border review ကဒီလောက်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့အရသမားအပေါင်းသူတို့ကောင်းတို့ကိုလည်းအဲကျွန်တော်ပြောနေကြအတိုင်းပဲအရက်ကို short တော့ပါလို့ပြောခြင်းနဲ့အဲ့တော့ကျွန်တော်နောက်ထပ် blog တွေမှာလည်းနောက်ထပ်အရက်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်နောက်ထပ်ကျွန်တော်ရဲ့ blog တွေကိုsubscribe လုပ်ရင်းနဲ့ကြည့်ပေးပါအောင်လို့ပြောရင်းနဲ့ကျွန်တော်နောက်ထပ် blog မှာဆက်လက်ဆောင်တွေ့ကြမယ်